Tisaliba, Nyadiya Gopesha Tintin, Dimino Mudo, Asiniya, Tonoga Tota, Tabinu Miasafia, Shinkura Miajia, Tado Yija, Simi Bando Gudra, Fipu, Kalubusa, Lejava, Unsukumya, Arahadati, Nevangunehi, Arahasashida, Kovara Konodone, Tamanagada, Pisona Muda, Nadan Lunado e Kogaya Pido Muda, Pondan Dandisha, Tabinumia Sapiango, Odeida Yimaye, Sidi Ada, Tadu Sidi, Dama Sidi, Odeida Sidi, Paribhaga Siddhi Dhamya Unnaganda Yada Dhammada Asena Yada Dune Pisona Muda Ima Udaga Ida Daya Tonsang Daya Go Dimi Kaluba Ishibaya Ima Boba Ibango Busimi Busava Ishibaya Pama Wanehi Yasidoki Adagara My Mongo Vinanda Pepyadada Ima Nibasara Isi mi liango busi mi busava isi bia mi magandvi dodo di idambonya igamudi adawe kaya adawadya nivado I konya konja pido menya punya Nyane Bango Wahai Sao Nandi Hondu Pshiba Siddhadi Dadu Dadu Dadu
ဆရာတော်ခင်ရှင်တို့မြတ်ကျောင်းဖြစ်ပါကြောင့်ညီညာပြပြမေတ္တာများပို့တာလေးကြရအောင်ဟိုစိတ်နဲ့ဖြာရှင်တော်စွာစေရတော်ဘေးရန်ကင်းပါစေစိတ်စီရဲ့ကိုယ်စီရဲ့ခြင်းကင်းပါစေကိုယ်စိတ်နဲ့ပြရှင်တော်စွာဖြင့်စေရတော်ခန္ဓာဝိကုသဒနာစီရတော်တည်တော်ရာကျော်ရှိပါစေစီရတော်တည်တော်ရာကျော်ရှိပါစေစီရတော်တည်တော်ရာကျော်ရှိပါစေဓာတုဓာတရားရှိခင်စေကောင်းဝင်ကြကုန်တော်ဓမ္မမိတ်ဆွေတော်စင်ပေါင်းတို့ခင်ဗျာခြေစတော်ရှင်အကမဟာပန္တိတမောဟဆန္ဒဖျံကြီးရဲ့ဥပနိတ္တကံမောကုဗန္ဒလီမုံရမှုစေရန်ကုန်တောင်းတာနိဗ္ဗီတော်ဓမ္မရဏီကျောင်းတဲ့ကြီးများ၏ဟူစီဖရဏနာယကကျောနိုင်ငံတော်မှာကမ္မထနာစရိယဘဟုဇနဟိတတရာဖြည်တင်းပြေပါကဗတ္တနာပြုကျော်ဓမ္မရဏီဆန္ဒဖျံဩဃာနာကရောကျူဖြင့်ညာဖြတ်ဖြတ်ဘုဇောကရောက်လိုက်ကြပါဦးစုခမညာဩကန္တဩကန္တကယကံဝစီကံမနကံတပဒတာခတိန်တော်အပြစ်တော်ကိုပြန်ပါစေခြင်းအကျုံငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်များဘုရားယရဏတရားယရဏသံဃာယရဏယရဏမြတ်တော်ဘာတို့နေမိပါဆရာသမတော်ယောတိမြတ်နောလက်ဆုံးမောရေရှိကောဘုဇောဟူမြမန်ရှောကရောဘာဤရှင်ဘုရားကရောယတံကမ္မုကံစေတနာရောကြောင့်တပိတောတုအတုစေဖြစ်တော်ဝိပဒနာဉာဏ်တိနိမြန်စွာမဉ္ဇဉ်တုကျေစုပြု၍နိဗ္ဗာန်တုမြမပြာပါလို့ဤရှင်ဘုရားစင်ရဘုပ္ပဖြတ်တဲ့ချန္နာကိုရဆောင်တပ်ပြီတော်တရားမြတ်ဆုံးယတနာတရားမြတ်ဆုံးယတနာတန်ခါအမြတ်ဆုံးယတနာဤယတနာမြတ်သောမနိတကဝါဆရာသခင်ကျေးဇူးရှင်ပြတော်မူသောအရဟံတတ္တဆု
ဘုဇဝန္တသက္ကေသမနမကာရဝကုသကံစေတနာသဒ္ဓမေညဝရိယရုချောင်းမိမိတို့အလိုရှိအောင်တအပ္ပစေအမြန်တို့အတော်ဒုက္ခခတိန်တို့ဤ၆၀၀ဉေယံတယံပြတော်နိဗ္ဗာန်တို့၎င်းတထောင်၅၀၀တိရိတာတို့ဤ၆၀၀ဉေယံတယံပြတော်နိဗ္ဗာန်တို့၎င်း မိမိတို့ကျေးဇူးစေပွားများစေအားထုတ်စေဖြစ်တော်တဏ္ဍသီလသမ္မတဝိပဿနာဉာဏ်သည်လျင်မြန်စွာမဉ္ဇဉ်တို့ကျေစုပြည့်၍နိဗ္ဗာန်သို့မြတ်မောင်ပြုနိုင်ကြသည်ဖြစ်ကြစေ။ ဟံပန္တေတိသရဏေနတဟအထင်္ဂသမ္ပန္နကတံဥပ္ပဒထသီလသမာဓိယာမိဣဒံမေပௌညံအာတဝက္ခယ ဝဟံဟောတုအိမံပௌညဘာကံသဗ္ဗတတနံမာစေမပိန္ဒရနေနတဟအထင်္ဂသမ္ပန္နကတံဥပ္ပဒထပရမတ္ထသီလံဓမ္မံတာရုကံကတဝါ အဗမတေနတမ္ပါတိသ။ဘောကတန်တဲ့လာကြည့်လိုက်။ တယ်မင်းရှိတယ်။ဘယ်လိုလဲ။တိတ်ဝေလုံးအားကြီးတယ်။တွေ့ခေါ်တွေ့ခေါ်တယ်။ဟဲ။ဂိုင်းတရားဆရာအောင်တရားနှလုံးသွင်းချက် တရားပဲအာရုံပြုကြ။ယနေ့သာသနာတော်နှင့်2563ခုနှစ်မြန်မာတို့ရဲ့ဩဟာကောစာတက်ကြတဲ့2381ခုနှစ်တော်တယ်လမ်းပြေကျော်တရနေ့ခရက်နဲ့2089ခုနှစ်စက်တင်ဘာလ16ရက်နေ့ မန္တလေးတိုင်းဒေသကြီးအမရပုရမြို့နယ်မြင့်ငယ်မြို့စာရုံးမြို့ပြင်ကြီးကျေးရွာအောင်စုဓမ္မရန်သည်မောဂုံရိတ်တာကြောင်းတိုက်ကြီးအတွင်၌နှစ်စင်မပြတ်လားစင်မပြတ်စီရင်ချင်းမှပြုလုပ်အပ်သော 66ကျင်းမြောက်ဝါတွင်ကာလဓမ္မရန်သည်မောဂဝိပဿနာ စေရအတိတ်ထံအလုတ်တဲ့အလုတ်ပြီးအထုတရားစကံပွင့်ကြည့်၏6ရက်မြောက်သောနေ့ဒီ6ရက်မြောက်သောနေ့အပေါ်တွင်ဘုရားမှုရှိသောသံဃာတော်အရှင်မြတ်တို့နှင့်တကွာတရားဝင်တရားနာတရားတိုင်းတရားအားထုတ်တော်မူကြပေကုန်သောယောဂီသူတော်စင်200ကျော်တို့ဤသီလတမာတိပညာ ဘိက္ခာသုံးရအချင်းမြတ်ဂုံတို့ကိုအာယုံပြုပြီးတော့အာယုံစွမ်းအာဟာရမြတ်အဖြစ်သရာပြုပွင့်ဉာဏ်ရှိပြေက
ရာယသကလူတန်းကြတဲ့တရားကျင့်တဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ချက်သိမ်းမြို့နေမိခင်ကြီးဒေါနီနီစိန်အားဥဒိတာပန်းစင်ကျေးဇူးဆက်တော်အားဖြင့်တမိတော်ရင်ရင်မေထွန်ရနာမိသားစုများမှလူတန်းသကဘူဇော်ကြခြင်းဖြစ်ပါတယ်။တမန်နေသောအာဟာရကိုတော့ပြင် သာရွယ်နေကွလွန်သူဖခင်ဥရှံထွန်မိခင်ဒေါ်အင်းညွန့်တို့အာရည်စူး၍တမိဒေါ်ချိုချိုမြင့်သာမောင်စေရဦးမတိရာအောင်မြေမပန်းတွန်စေရမိသားစုများမှလူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်။အထက်ပါလူရှင်ကြီးများနဲ့တကောဟာ ယနေ့ရဝေအတိတိမှတရားနာတရားထိုင်ကြရလာကြတဲ့အလုံးသောအမိပညီကမန္တမဆွေတော်မျိုးတော်တရားစခန်းဝင်ယောဂီသူတော်စင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည့်တရားကတော့နိဒာနဝကသံယုတ်ပါဠိတော်ပရိသတ်သမုတ်ပါဒခန်းနဲ့ သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအထေသရာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်အခြေခံဝိပဿနာရှုပွားနည်းအလောသင်တရားတော် ဒီအလောတန်တရားတော်ကြီးကိုမဟာကျန်သိမ့်မီမနာကြာကြသိမ့်မီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ္ညာဖျားဖျားကရောလိုက်ကြပါအောင်စု နမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟောတိယနာသူဝါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်အရှင်အရဟန္တတသုဖြစ်တော်မူသောမုဂ္ဂုံ ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေသာတိကုံးတော်မူခင်သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖြာဖြာရုပ်မဘူးသောပြီးတရားပွဲဆက်လိုက်ကြရအောင် ချတာမြတ်တာသောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးခေါ်ကြလက်တန်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားဘဲ ဆက်လက်နားယူမှတ်သားနိုင်ကြပါပြီ။တို့အလုံး
ယနေ့ယဝေအတိတိမှာတရားနာတရားထိုင်ကြရလာကြတဲ့အလုံးသောအမိပအညီကုမောင်နှမဆွေတော်မျိုးတရောဂိသူတော်စင်များကိုဤကျမ်းမာခြင်းစိတ်ချမ်းသာခြင်းဟရယနှလုံးအိမ်ဤကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သက်္စာအလုတ်တင်အလုတ်ပိမြတ်ဓမ္မများကိုနားလည်နားနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းချင်းကြံကြိုးကုန်ပွားများအားထုတ်ပြီးဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့တစ္ဆာဓမ္မဖြင့်ကျေးဇူးမဆက်မိမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့အပ်ပါလေအလုံးဓမ္မချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့ပြီးပြီဆိုတော့သစ္စာဓမ္မအလုတ်တန်အလုတ်ပေးတရားများဖြင့်ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်အဲ့ဒါသစ္စာအလုတ်တန်အလုတ်ပေးတရားဖြင့်ကျေးဇူးဆက်မယ်ဆိုတော့ဒုဗ္ဗယရှင်ကိုရောမြတ်ကြီးတိသာတာဝကကြီးများဖြစ်တော်မူကြတဲ့အရှင်သာရိပုတ္တရာနဲ့အရှင်ပုံနာတို့နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုကျင့်သုံးတဲ့နေရာမှာအစင်မှန်မှန်ကလေးနဲ့ကျင့်သုံးတတ်ဖို့အစင်မှန်လျင်နိဗ္ဗာန်မြင်အစင်မှန်မှနိဗ္ဗာန်ရာဆိုတဲ့အတိုင်းမူလပါဏတပါဠိတော်ရထဝိနိတာတုဝိသုဒ္ဓိ9ပါယထာခုနှစ်စင်ဥပမာပြအလုတ်တင်တရားတဲ့အဲ့တော့အလုတ်တင်တရားမှာမေးတဲ့ပုဂ္ဂိုလ်ကအရှင်သာရိပုတ္တရာဖြေတဲ့ပုဂ္ဂိုလ်ကအရှင်ဘုံနာနှစ်ပါးလုံးကလည်းပဲယဟန္တာအရှင်မကြီးကြီးကြီးပဲတာမန်ပုဂ္ဂိုလ်ကြီးတွေမပါဘူးအရှင်သာရိပုတ္တရာဆိုတာအားလုံးသိပြီးတော်မူကြတဲ့အတိုင်းပဲပညာအရာဣတရပွဲရတော်မူတဲ့ယဟန္တာအရှင်မြတ်ကြီးအရှင်ပုံနာဆိုတာကဓမ္မကတိကနေရာမှာဣတရပွဲရတော်မူတဲ့အရှင်မြတ်ကြီးဤအရှင်မြတ်ကြီးနှစ်ပါးတစ်ပါးနဲ့တစ်ပါးအမေးအဖြေပြုခဲ့လို့ခဏဒီတရားစတင်ဖြစ်ပေါ်လာတယ်လို့ဒီလိုအောက်မရမယ်နော်အရာဒီဝိသုဒ္ဓိ9ပါးဆိုတဲ့နိဗ္ဗာန်ရောက်ကြောင်းတရားကျင့်စဉ်ပေါ့အဲ့လိုနိဗ္ဗာန်ရောက်ကြောင်းတရားကျင့်စဉ်ကိုဘုရားရှင်ကိုရောမြတ်ကြီးကအေးဒီအစဉ်ကလေးကိုနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်လေးကိုငါဤချက်တာအရှင်သာရိပုတ္တရာကအရှင်ပုံနာကိုမမေးဘဲနဲ့ငါဘုရားရှင်ကိုရောမြတ်ကြီးကိုမေးခဲ့မယ်ဆိုရင်တဲ့ငါဘုရားရှင်ကိုရောမြတ်ကြီးလည်းအရှင်ပုံနာဖြေတယ်လို့ဖြေမှာပဲတဲ့ဒါကြောင့်အရှင်ပုံနာဖြေသွားတဲ့အမေးအဖြေကိုဘုရားရှင်ကိုရောမြတ်ကြီးကသူ့ကိုမေးခဲ့ရင်လည်းသူဒီတိုင်းပဲဖြေမှာပဲလို့ဒါအမခံလိုက်တဲ့အတွက်မူလပဏ္နာတပါဠိတော်ရထဝိနိတံတုဝိသုဒ္ဓိ9ပါးယထာ90ဆိုပြီးတော့မှအလုတ်စင်တရားလေးဖြစ်လာတယ်။အဲ့ဒီအလုတ်စင်တရားလေးမှာတကယ်ကိုယောဂီတို့ပုံမှန်တို့သူတော်ကောင်းများခန္ဓာဉာဏ်ရောဝိပဿနာအလုတ်ကြိုးစားမယုတ်ပွားများအထောက်ကြတယ်ဆိုတာဘာလို့ကျင်လို့ပါလဲအဲ့တော့နိဗ္ဗာန်လွန်ခြင်းလို့ဆိုတော့
သူတော်ကောင်းတို့ပြောနေတဲ့နိဗ္ဗာန်ဘယ်တော့ရှိပါလိမ့်မတော့လို့မေးရင်ဖြစ်ပြက်ဆုံးတဲ့သဘောဘယ်သဘောပါလဲဖြစ်ပြက်ဆုံးတဲ့သဘောပါအဲ့ဒါဖြစ်ပြက်ဆုံးတဲ့သဘောကိုသူလိုကိုလိုတာမန်ပုဂ္ဂိုလ်ကပြောထားတာမဟုတ်ဘူးဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းအနေသာဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဩမေစိတ်တဝါနိရောဇံတိတေတံဥပသမောဒုက္ခောအနေသာဝတ္တသင်္ခါရာဖြစ်ပြက်သင်္ခါရကဖြစ်တာအနေသာကပြက်တာအနေသာဝတ္တသင်္ခါရာဆိုတာဖြစ်ပြက်ကိုဟောတာအနေသာဝတ္တသင်္ခါရဆိုတာဘာကိုဟောတာလဲဩပါဒဝယဓမ္မိနောဩပါဒဆိုတာကဖြစ်တာဝေယဆိုတာကပြက်တာဓမ္မိနောဆိုတာကဓမ္မဩပါဒဝေယဓမ္မိနောဆိုတာကဖြစ်တာလည်းဓမ္မပြက်တာလည်းဓမ္မဒါဖြင့်ဩပါဒဝေယဓမ္မိနောဆိုတာဘာကိုဟောတာလဲမင်းဖြစ်ပြက်ကိုပဲဟောတာဘာကိုဟောတာလဲဩမေစိတ်တဝါနိရောဇံတိဩပိစိတ်တဝါဆိုလည်းဖြစ်ပြက်ပဲနိရောဇန်တိဆိုတာလည်းဖြစ်ပြက်ပဲဒါနဲ့ဩပိစိတ်တဝါနိရောဇန်တိဆိုတာလည်းဖြစ်ပြက်ကိုပဲဟောတာအနေသာဝတ္တသင်္ခါရဩပန္ဒဝေယဓမ္မိနောဩပိစိတ်တဝါနိရောဇန်တိသုံးမျိုးလုံးတက္ကရာ၄ပါဒမှာ၃ပါဒကိုဘုရားရှင်ကိုရောင်မြတ်ကြီးကဖြစ်ပြက်သည်ကြီးဟောတာအတိတ်အနာကပစ္စုပန်ကာလသုံးပါးလုံးမှာဖြစ်ပြီးပြက်တယ်အတိတ်ကလည်းဖြစ်ခဲ့ပြီးပြက်ခဲ့ပြီးပစ္စုပန်မှာလည်းဖြစ်နေစေပြက်နေစေပဲအနာဂတ်မှာလည်းဖြစ်လေအောင်မယ်ပြက်လေအောင်မယ်အတိတ်တုန်းကလည်းယောဂီတို့ဘုန်းကြီးတို့ဗာရီရခဲ့တယ်ဆိုဖြစ်ပြက်တယ်ပဲရခဲ့တာပဲအခုပစ္စုပန်မှာအိုးပစ္စုပန်မှာလည်းဖြစ်နေစေပြက်နေစေပဲဘယ်ဟာမှမတည်ငြိမ်ဘူးဟိုအနာကအနာကရတော့လေအနာကခန္ဓာရရင်လည်းပဲဖြစ်လေအောင်မယ်ပြက်လေအောင်မယ်မွေးလေအောင်မယ်သေလေအောင်မယ်ပေါ့ဗျာအတိတ်တုန်းကလည်းမွေးခဲ့ပြီသေခဲ့ပြီတဲ့ပစ္စုပ္ပန်မှာလည်းမွေးနေစေသေနေစေပဲအနာကခန္ဓာပြန်ရရင်လည်းမွေးလေအောင်မယ်သေလေအောင်မယ်တဲ့မွေးသေးဖြစ်ပြမှတပါအခြားရှိရလားဒါကြောင့်မလို့32ပုံလောကဟာမွေးသေးလောကကြီး32ပုံလောကဟာဘာလဲဒေတံឧបတမောဒုက္ခဒေတံထိုဖြစ်ပြက်နှစ်ပါးတို့ဤဝိပါတမောချုပ်ဆုံးခြင်းသည်ဒုက္ခနိဗ္ဗာန်ပဲအဲ့ဒီဖြစ်ပြက်ဆုံးတဲ့သဘောကိုဘာလို့ခေါ်လဲနိဗ္ဗာန်ဖြစ်ပြက်ဆုံးတဲ့သဘောကိုဘာလို့ခေါ်ဒါဖြင့်ယောဂီတို့ပုံပုံတို့တရားအားထုတ်နေကြတယ်။ဒါနသီလဘာဝနာပရဟိတမြတ်ကောင်းမှုအလီလီအေးကြိုးစားမရုပ်ပွားများအားထုတ်ကြတယ်ဆိုတာဘာလိုချင်လို့ပါလဲ။ဟုတ်ပြီ။အဲ့တော့နိဗ္ဗာန်လိုချင်တယ်ဆိုရင်တဲ့ဘုရားရှင်ကိုရောင်မြတ်ကြီးယောဂီတို့ပြောတဲ့နိဗ္ဗာန်ဒီဘယ်တော်ရှိပါလဲ။ဟုတ်တယ်ဟုတ်တယ်ရဲရဲပြောဘယ်တော်ရှိပါလဲ။အေးအဲ့တော့ဖြစ်ပြက်အဆုံးပြတ်တဲ့နိဗ္ဗာန်ကိုလိုချင်ပါတယ်ရချင်ပါတယ်ဆိုရင်တဲ့မြတ်စွာဘုရားကဘာထပ်ပြောလဲဆိုတဲ့အခါကျတော့တပ္ပေသင်္ခါရအနိစ္စယရာပညာယပတ္တတိအဋ္ဌာနိဗ္ဗံတတိဒုက္ခေဧတမကောဝိသုဒ္ဓိယတဲ့ဖြင်းပြအဆုံးပြတဲ့နိဗ္ဗာန်ကိုမြင်ခြင်းနဲ့လိုချင်တဲ့ရချင်တဲ့ဆိုရင်တဲ့ရှိဥစွာသဗ္ဗေသင်္ခါရအနိစ္စဖြစ်ပြက်ယရာပညာယပတ္တတိယရာအချင်းခန္ဓာပညာယပညာဖြင့်ပတ္တတိရှုရမယ်မြမလူပြောရင်ဖြစ်ပြက်မြင်အောင်လို့တဲ့ဖြစ်ပြက်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ခြင်းရှေ့ဥစွာဘာမြင်အောင်လို့အရင်ဆုံးဖြစ်ပြက်မြင်တဲ့ဉာဏ်ရရမယ်ဗျာအရင်ဆုံးဘယ်ဉာဏ်ရရမယ်ဒါဖြင့်တို့ကဖြစ်ပြက်မြင်အောင်ရင်လို့ပေါ့ဗျာ
ကျန်နာတော့ဘလို့ကျင့်နဲ့ဘလောက်ကျင့်နဲ့ဗရဏာကြီးထိုင်နေတော့မဘလို့ကြီးထိုင်နာတော့မစားဘဲနဲ့ကျင့်နာတော့စားပြီးတော့ကျင့်နာတော့ရေတောက်ပြီးကျင့်နာတော့ဘာကျင့်နာတော့ညာကျင့်နာတော့ဘာပြောပြောယောဂီလိုရဲ့မာတေမာတေကုသကေနာဘလောပုံစရာဘောဇနံနတောတင်္ကတာဓမ္မနံကလံအဂတိတောလသိံခန္ဓကနိဂံဝံဓမ္မပဒပါဠိတော်ဇံဘုကထေရဝုထုမှာဘုရားရှင်ကိုရောမြတ်ကြီးသိချာဟောခဲ့။ဩဘာတွေဘလောက်ပဲအံ့ဩပေါ်ရဘာတွေဘလောက်ပဲချီးကျူးပေါ်ရဘာတွေဘလောက်ပဲဂံဘီရနက်နက်နဲနဲတွေဘာတွေညာတွေကြီးကြီးကျယ်ကျယ်တွေမထတာနဲ့မစားတာနဲ့မတော့တာနဲ့ဘလောက်အကြာကြီးတွေခဏလေးတွေဘာပြောပြောကွာစားပြီးတော့ပဲကျင့်ကျင့်မစားပဲနဲ့ကျင့်ကျင့်ရေတောက်ပြီးပဲကျင့်ကျင့်ပဲစားပြီးတော့ပဲကျင့်ကျင့်မင်းတတိစားပြီးတော့ပဲကျင့်ကျင့်မီးလို့စားပြီးတော့ပဲကျင့်ကျင့်တတလို့စားပြီးတော့ပဲကျင့်ကျင့်ခြိုက်တာတွေကျင့်ကွာမာတိမာတိကုသဂေနဘာလောပုံစရာဘောဇဏံဆိုတာကိုပြောတာခြိုက်တာတွေကျင့်ကွာတဲ့ဘဒုဥပနိတ္တယခံမင်းကျင့်မှလည်းဘလို့ကျင့်မှတနေ့ကိုဘယ်နှချိန်ထိုင်ရပါလဲမင်းခြိုက်တာတွေပြောကွာနာတောတင်္ကတာဓမ္မနံနာတောတင်္ကတာဓမ္မနံဖြစ်ပြမမြင်ရလို့ရမရဘူးဖြစ်ပြမမြင်ပါလေလေဒါကြောင့်မလို့လူရင်းကနံပါတ်1ဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ကိုမြင်ခြင်းရင်နံပါတ်1ဒါမြင်အောင်လုပ်ရမလဲဒါပဲဖြစ်ပြမြင်မမြင်မဲ့အကက်ခတ်ချန်တာတွေကတော့ပြောချင်တာပြောချင်နေတာချင်းလှုပ်ချင်တာလှုပ်ဒါကြောင့်တယောက်တယောက်အယူအဆချင်းမတူဘူးအတွေးခေါ်ချင်းမတူကြဘူးအဲ့တော့အဓိကအရေးကြီးတာကမြတ်စွာဘုရားဘာပြောလဲရှေ့ဥစွာဖြစ်ပြမြင်တဲ့ဉာဏ်ရမယ်ဘာဉာဏ်ရမလဲအဲ့တော့တပည့်တော်ဖြစ်ပြမြင်တဲ့ဉာဏ်နဲ့ဖြစ်ပြမြင်အောင်တပည့်တော်တို့ဘလောက်အထိလောရမလဲဗျာဘလောက်တိပြောတော့ဖြစ်ပြက်ကိုမြင်အောင်ကျူးစားမလဲပြဆိုရင်မြတ်စွာဘုရားဘာပြောလဲအထနိဗ္ဗိန္တတိဒုက္ခေအထနိဗ္ဗိန္တတိဒုက္ခေတရားပြောတဲ့အခါကမ္မထံပေးတဲ့အခါမှာကိုတိကိုတက်အတ္တနောပတိနဲ့ထွင်ထားတာမပါစေနဲ့ပါဠိတော်နဲ့ဘုရားဟောလမ်းညွှန်ထားတဲ့ပါဠိတော်နဲ့အညီပဲသွားလူပညာရှိယဟန်ပညာရှိတွေကပရိယတိပေဒံပฏิပတ်တိပေဒံနဲ့တိုင်းနာကိုအတိုင်းခံနိုင်ရှိနိုင်လောက်တဲ့လမ်းစဉ်မျိုးဖြစ်ရမယ်။ဟိုအတ္တနောမတိနဲ့ရှောက်ထွင်ပြီးတော့ဘုရားဟောမဟုတ်တိုင်းနဲ့ရှောက်ထွင်ပြီးတော့လောက်ခိုင်းလူတွေကလည်းမသိတဲ့အခါကျဒါတွေရှောက်လို့အဲ့ဒါတွေကအထင်ကြီးတရားနဲ့တရားအထင်ကြီးမောဂဥက္ကတွေရှောက်လို့အဲ့ဒါကြောင့်မလို့လည်းပါပြောပုတ္တကောင်မပုံစောင့်မတတ်ဇေယကုံစလုံးပုံပြောင်းမဲ့ဖွဲ့မထွက်သွားပေမဲ့ခီးမရောက်ဖြစ်တတ်တယ်။ဒါကြောင့်ဘုရားဟောပါဠိတော်နဲ့အညီတို့အလုံးလုံးကြဖို့မလိုလားလို့လား။မှန်ပါတယ်ဗျာ။အဲ့တော့ဖြစ်ပြက်ကိုတူရတော်ကဘလောက်အတိုင်းဓာတိရအောင်လုပ်ရမှာလဲဗျာလို့မင်းအထနိဗ္ဗိန်တတိဒုက္ခိတဲ့။ဖြစ်ပြက်ကိုမုန်းလာတဲ့အထိတနည်းပြောရင်မိမိမြင်နေရတဲ့ဖြစ်ဒုက္ခနဲ့ပြက်ဒုက္ခကိုဖြစ်ပြက်ကိုဒုက္ခလို့မြင်လာပြီးတော့မှအဲ့ဒီဖြစ်ပြက်ဒုက္ခလက်ကလွတ်ချင်တဲ့စိတ်တဖွာဖွာပေါ်လာတဲ့အတိကိုစူးစမ်းပေးရမယ်ပထမဖြစ်ပြက်မြင်ခြင်းလွန်းလို့စူးစမ်းပြီးအထုတ်တယ်နောက်တော့ဖြစ်ပြက်ဒီမြင်ရပါများလာတဲ့အခါကျတော့နောက်တော့ဖြစ်ပြက်ကိုမြင်ကိုမမြင်ခြင်းတော့ဖြစ်ပြက်ကိုညာအောက်ကစုံးခြင်းတဲ့စိတ်ပဲပေါ်နေတော့ဖြစ်ပြက်ကနေလွတ်ချင်လာတယ်ဖြစ်ပြကနေဘာပဲကျင်လားပရိစ္ဆန္တိသင်္ခါရီလို့ပါဠိတော်ကဒီလိုဆိုတယ်ရှက်ရှော်ထွက်ပဲရှော်ပရိစ္ဆန္တိသင်္ခါရီပရိစ္ဆန္တိသင်္ခါရီသင်္ခါရီဆိုတာဖြစ်ဒုက္ခပြက်ဒုက္ခလက်ကနေတော့ပရိစ္ဆန္တိလွတ်ခြင်းနဲ့စွန့်ခြင်းလာတယ်ဖြစ်ပြလေးတွေညာအောင်ကနေစုံးခြင်းလာအဲဆုံးခြင်းနဲ့စိတ်ကလေးပေါ်လာတဲ့အဖြစ်ကိုကြိုးစားပေးရမယ်။အဲ့တော့ဖြစ်ပြက်လေးညာအောက်ကနေမြင်နေတာနေတော့ဒီဖြစ်ပြက်ကိုညာအောက်ကဘယ်တော့များဆုံးမှလဲမလို့
ဘလောက်များဆုံးပါလိမ့်မလို့ဒီပြည့်ပြည့်များဆုံးရင်ဘလောက်များကောင်းလိမ့်မလဲပြည့်ပြည့်ဆုံးခြင်းနဲ့စိတ်တဖွာဖွာပေါ်လာအဲ့ဒီပေါ်လာတဲ့အချိကိုရှုပေးရမှာတဲ့ဒါကြောင့်နံပါတ်၁ကပြည့်ပြည့်မြင်တဲ့ဉာဏ်ရအောင်လို့နံပါတ်၁ကဘာလဲလဲနံပါတ်၂ကဖြစ်ပြက်မုံတဲ့ဉာဏ်နံပါတ်၂ကဘာလဲဟဲ့ဟောဖြစ်ပြက်မုံတဲ့ဉာဏ်ဆိုတာမုံတမိမုံပစ္စည်းမုံဒါတော့ပြောတာမဟုတ်ဘူးเนาะဟာယောဂါတွေဖြစ်လို့အနာတွေဖြစ်လို့မုံတာဒါပြောတာမဟုတ်ဘူးဟောတားတဲ့လင်းဆုံးကုံရှုံးကျွေးတင်စိတ်တက်တွေကြပြီးတော့စိတ်တက်ကြယောဂါနဲ့ဒီဘွားကြီးကိုမလို့ချင်းလို့တေချောင်းကြံလောက်ချင်တဲ့ယောဂါဒါမျိုးပြောတာမဟုတ်ဘူးအဲ့ဒီတားမုံတမိမုံပစ္စည်းမုံဆိုတာအဲ့ဒါကဒေါသမောင်ရောသမာယောဆက်ဖြစ်ပြက်ကနေပြီးတော့မှဆုံးကျင်တဲ့ဉာဏ်ဖြစ်ပြက်ကနေပါလေလေအဲ့တော့ပရိစ္ဆဇန်နဲ့သင်္ခါရီတဲ့သင်္ခါရီဖြစ်ဒုက္ခပြတ်ဒုက္ခမှပရိစ္ဆဇန်တိလွတ်ကျင်တယ်ဖြစ်ပြက်လေးတွေညာအောင်ကနေဆုံးကျင်တဲ့စိတ်ကလေးတဖွာဖွာပေါ်လာတဲ့အတိဒါရှုပေးရမှာအဲ့တော့တို့ကပရမဥစ္စာဖြစ်ပြမြင်အောင်လို့နောက်ကြတော့ဖြစ်ပြမြင်ရာကနေပြီးတော့ဖြစ်ပြကိုညာအောင်ကစုံးကျင်တဲ့စိတ်ကလေးတဖွာဖွာပေါ်လာအောင်ကြိုးစားအဲ့တော့တစ်ဖြစ်ပြမြင်တဲ့ဉာဏ်နဲ့နံပါတ်၂ကဖြစ်ပြမုံတဲ့ဉာဏ်နဲ့နံပါတ်၃ကတော့ဧတမက္ခောဝိတုဒ္ဓိယဧတမက္ခောဝိတုဒ္ဓိယဆိုတာကမြန်မာလိုပြောရင်ဖြစ်ပြအစုံမြင်တဲ့ဉာဏ်ပြောပါညာနဲ့လေဟောဒါဖြင့်တို့ကနိဗ္ဗာန်မြင်ခြင်းရဲ့ဉာဏ်ပဉ္စဉာဏ်နဲ့သွားရမလဲသုံးဉာဏ်ဉာဏ်ပဉ္စဉာဏ်နဲ့သွားမလဲပြောအောင်ပါညာနဲ့လေဖြစ်ပြမြင်တဲ့ဉာဏ်ဖြစ်ပြမုံတဲ့ဉာဏ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ဉာဏ်ပဉ္စဉာဏ်ပြောကြည့်အောင်ယောဂတို့ရဲ့ဖြစ်ပြမြင်တဲ့ဉာဏ်ဖြစ်ပြမုံတဲ့ဉာဏ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ဉာဏ်မနဉာဏ်အဲ့ဒါဖြစ်ပြမြင်တဲ့ဉာဏ်ကိုယထာဘုဒ္ဓဉာဏ်နဲ့ဖြစ်ပြမုံတဲ့ဉာဏ်ကိုနိဗ္ဗိဒဉာဏ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ကိုတော့မဉ္ဉာဏ်လို့ခေါ်တယ်ယထာဘုဒ္ဓဉာဏ်နိဗ္ဗိဒဉာဏ်မဉ္ဉာဏ်လို့ဒါဉာဏ်သုံးစင်းနဲ့နိဗ္ဗာန်သို့ရောက်နိုင်ပုံဆိုတော့ဘုရားအနန္တတခင်ကျေးဇူးရှင်မဟုတ်ကိုစရောဘုရားကြီးသေးသေးချာချာခခနန္နာချာချာနန္နာဟောပေါ်ညွန်များဆုံးမပေးသနာတော်မူခဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့ပါဠိတော်နဲ့အညီစရောဘုရားကြီးဒါလက်ညွန်မှုပေးသွားတယ်လို့ဒီလိုအောက်မရမယ်နော်အဲ့တော့ဒီဉာဏ်သုံးဉာဏ်ရင်းချက်လာဖို့ရအတွက်ဘုရားဝိသုဒ္ဓိခုနှစ်ပါးနဲ့ပြောမယ်ဆိုရင်တော့ဖြစ်ပြမြင်တဲ့ဉာဏ်ကိုမက္ကမက္ကဉာဏတတနာဝိတုဒ္ဓိလို့ခေါ်ပါတယ်ဖြစ်ပြမုံတဲ့ဉာဏ်ကိုတော့ပฏิပဒာဉာဏတတနာဝိတုဒ္ဓိလို့ခေါ်ပါတယ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ကိုတော့ဉာဏတတနာဝိတုဒ္ဓိလို့ဒါဝိတုဒ္ဓိခုနှစ်ပါးမှာနောက်ဆုံးဝိတုဒ္ဓိ၃ပါးအဲ့တော့ဒီနောက်ဝိသုဒ္ဓိ၃ပါးအလုတ်အောင်မြင်ဖို့လုပ်ငန်းရင်းချက်ဖို့အလုတ်ဖြစ်ဖို့ရာအတွက်သူ့ကိုကောင်းစွာမွန်စွာအထောက်ပံ့ပေးမဲ့ဝိသုဒ္ဓိ၄ပါးအဲ့ဒီဝိသုဒ္ဓိ၄ပါးကိုဘုရားရှင်ကိုရောင်မြတ်ကြီးကဘာပြောလဲဆိုတော့နိဗ္ဗာန်ကိုတကယ်မြင်ခြင်းနဲ့တကယ်လိုခြင်းနဲ့တကယ်ရခြင်းနဲ့ဆိုရင်အရှင်သာရိပုတ္တရာရောအရှင်မပုံနာအရှင်ပုံနာတို့ကောဖခင်ရဲ့တပည့်သားတာဝကကြီးတွေကလည်းတစ်ပါးနဲ့တစ်ပါးကြက်ကြက်နဲ့နာအမေးပြပြုခဲ့ကြနံပါတ်၁ကနိဗ္ဗာန်ရဲ့နိဗ္ဗာန်ရောက်ချောင်းကျင့်စဉ်မှာနံပါတ်၁သီလဝိတုဒ္ဓိနံပါတ်၁ကဘာလဲသီလဝိတုဒ္ဓိသီလစင်ကြရမယ်ဘာစင်ရကြရမယ်နမနကစိတ်တဝိတုဒ္ဓိနမနကဘာလဲစိတ်တဝိတုဒ္ဓိဆိုတာကတမာရီကောင်းရမယ်ဘာကောင်းရမယ်
ตมารีก้าวเนี่ยนะติติละวิทุฏฐิสุดาก็ยกิโรงาบาตีละเสบาตีละชิบาตีละถ้าอารมณ์ยกิโรแลถ้านี่ใดเนี่ยตีละขันชอบตีละเว้ยเนาะพี่รอดิยุคต้อยอกีไม่ผิดเอาเลยเว้ยจุษาเว้ยยุคต้อยอกีสุดาก็โหยุคมาราโกเปล่าดาหมดปูแม่ญาปุญญาไนบันยาเมยาปุยาด้วยอัจฉะละติโกไม่ปิดไม่ส่งแม้เนี่ย ဒီအချက်လက်ဒီစုပ်ယုပ်ပြီးတော့မှအာထုံနေတဲ့ယောဂီကိုယုတ်တော်ယောဂီလို့ပြောတာအဲ့တော့တကယ်မဉ္ဇဉ်ပုညာနိဗ္ဗာန်ကိုရောက်ရမယ်ယောဂီရဲ့အခြေခံမှာတိတိလလုံချုံရမယ်နှစ်တရဏဂုံတီးရမယ်နံပါတ်3ကတော့ဒီအတိအလိမ္မာဉာဏ်ပညာနဲ့ပြည့်စုံရမယ်အတိအလိမ္မာဉာဏ်ပညာဆိုတာကဝိပဿနာနဲ့ပတ်သက်လို့တည်တည်တိအတိတိုက်တဲ့ ခန္ဓာအာယရဏဓာတ်သစ္စာပရိစ္ဆတ်သမုပ္ပါအရှုခံအရှုညာပညာပရမအဖြစ်အပြတ်တမထဝိပဿနာဒီအခြေခံသဘောတရားတွေကိုဆရာကလည်းပဲကြကြနနအပမံခံပြီးတော့မှဥတက်ပြီးတော့မှဒါကိုသင်ကြားပေးရမယ်တပည့်တွေကလည်းပဲ ปฏิฌานาทปุณณปุณณဆိုတဲ့အတိုင်းအချင်းချင်းအဖတ်မှအထက်တာနာကြရမယ်ပွားများရမယ်အထုပ်ရမယ်ဒါမျိုးအဲ့တော့ဒီအခြေခံသဘောတရားအတိပညာဘာမှမပါပဲနဲ့တထိုင်နဲ့ထိုင်နေလို့ကတော့မဟုတ်စရောပြားကြီးပြောသလိုပဲတခါကျော်ဥလာဘူးလို့ခင်ဗျားတို့တည်တည်တိအတိထိုက်တဲ့အခြေခံသဘောတရားဘာမှမသိပဲနဲ့ခင်ဗျားတို့ထိုင်နာတော့ကတော့ငထိုင်နေ ထိုင်လဲငထိုင်မယ်ဆိုရည်ကဒီလိုပဲပြောပါတယ်ခင်ဗျထိုင်ထိုင်နာပဲရှိမယ်တဲ့ခင်ဗျဘာမှချစ်စမမြအောင်တဲ့ဒီလိုကိုပြောသွားတာဒါဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ကြပါဒါကြောင့်မလို့ရောက်ကြလို့ဤတိလာအပြင်ပြေဆုံးရမယ်တရဏဂုံအပြင်ပြေဆုံးရမယ်အတိပညာအပြင်ပြေဆုံးရမယ်ပြီးတော့တရားအမတုံမှဒိဋ္ဌိဆိုတဲ့အယူဝါဒကလည်းဆွံ့လွတ်ထားရမယ်ဒါပါဠိတော်ရင်လည်းအညီပဲဒါ
ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကတမာဒိန်ဘိက္ခဝေဘာဝေထဘိက္ခဝေချက်သားချက်သမီးတို့တမာဒိန်တမာဒီကိုဘာဝေထရှေးဥစွာပွားများကြရှင်ဥစွာတမာဒီတည်ထောင်နဲ့ဘာတည်ထောင်နဲ့လဲအဲ့ဒါတမာဒီတည်ထောင်ဆိုတဲ့နေရာမှာတမာဒီတည်ထောင်တဲ့နေရာမှာဝိပဿနာအစအာနာပါနာကဆိုထားတော့ တမာရီတည်ထောင်နဲ့တို့အာနာပါနာကစသပြီးတော့မှတမာရီတည်ထောင်ကြရတယ်။ဟောပါဠိတော်ကလည်းဆိုထားပါလေ။တတော်ဝါအတ္တတတိတတော်ဝါပတ္တတတိတတော်တတိရှိသည်ပြီးအတ္တတတိထွက်လေကိုထုတ်စေရ၏။တတော်တတိရှိသည်ပြီးပတ္တတတိဝင်လေကိုရှိစေရ၏တဲ့။ဝင်လေလေးဝင်လာတိုင်းဩဒါဝင်လေပါလားလို့သိပေးတယ်။ထွက်လေလေးထွက်သွားရင်လည်းဩဒါထွက်လေပါလားလို့သိပေးတယ်။ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိ ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိအဲ့လိုဝင်နေဝင်တိုင်းထွက်လေတဲ့မတိတိအောင်စူးစမ်းပေးနေတာကိုတမာတိတည်ထောင်တယ်လို့ခေါ်တယ်။ဘာတည်ထောင်တာလဲ။အဲ့တော့တမာတိတည်ထောင်တာဆိုတော့တမာတိယတ္တိတိတမထောလို့ပါဠိတော်ကညွှန်ပြတဲ့အတွက်ကြောင့်တမာတိစကန်းဆိုတာတမထအစဉ်တမာတိစကန်းဆိုပါလေ။ဆိုလိုချင်တာဝင်လေဝင်လေမှန်းသိနေရင်တမထ ထွက်လေထွက်လေမှန်းသိနေရင်ဒါပြန်ဝင်လေတိအောင်ထွက်လေတိအောင်ငါပါတော့တမထဟုတ်ပြီနော်နောက်တစ်ခါတမာရီစကံကိုတစ်ခါဆက်သွားတွားလိုက်တဲ့အခါကျတော့မဟာတတိပဋ္ဌာန်ပါဠိတော်ကာယာနုပတ္တနာတတိပဋ္ဌာန်ဣရိယာပထပပ္ပတမ္မတနာရှုနီအဲ့ဒီမှာလည်းပဲဘုရားရှင်ကိုရမြတ်ကြီးတေချာဟောပြန်မယ် အဲ့တော့ဒီတမာရီတည်ထောင်တဲ့အခါမှာဣရိယာပထပေါ့ဝိပဿနာရှုတဲ့အခါမှာခန္ဓာမှာရှုရတယ်အဲ့တော့ခန္ဓာမှာရှုတဲ့အခါမှာခန္ဓာကနှစ်မျိုးရှိတယ်အထေခန္ဓာနဲ့သဘောခန္ဓာဒါလည်းအထေခန္ဓာဆိုတာခေါင်းခါခြေလက်ဟုတ်မလားအဲ့ဒါဘာခန္ဓာလဲအထေခန္ဓာပြီးတော့လျောင်းထိုင်ရသွားလေးပါးတော့
อิริยาบถจีอ่ะแลบ่าတော့อืออเทคขันธ์นะเว้ยอารมณ์มัฏฐะอารมณ์มัฏฐะบาขันธ์น่ะแลเอ๊ะตะกะสัมเปมวยญิญฉิติละติตั้วอะยิอะตาอัจจ์อยู่อยุญญิญฉิติอัญญ์อสาจิเตะ 3 ถ้าเป็นเลี้ยงตันยัดตัวเลบาตัวอิริยาบถจีก็อ๋อเทคขันธ์จีนะอะแล้วขันธ์ก็มาปูไล่เอไล่ลุ่ยไล่ญินไล่ต้องไล่เต็นไล่ลุกกระเนสึกกระเนยึกกระเนมั่วกระเนผักกระเนปอลารามันตะเหมยก็ตบอขันธ์บาขันธ์แลตบอขันธ์เนาะอเทคขันธ์เนี่ยตบอขันธ์มะวันตาราแลตบอขันธ์ วันเนราแลตบอขันธ์มีสิทธิ์จาสิทธิ์นันสิทธิ์ซาสิทธิ์ก็แลตบอขันธ์หอบพี่เนาะถ้าอเทคขันธ์เนี่ยตบอขันธ์ไอ้ตรงโยคีโตพ่อมนต์โตตัมมันอตวินเนี่ยตวยจีซันอเทคขันธ์เนี่ยตบอขันธ์เบขันธากะเทญชาเหรอมามาเลยเบขันธากะเทญชาเหรอ ဒါကြောင့်ဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိပါဠိတော်ကတမာတိတီထောင်တဲ့အခါမှာသင်္ချာရာကိုအာယုံပြုပြီးတော့တီထောင်မှတာနဲ့တမာတိရလွယ်တယ်။ဘာရလွယ်လဲ။အဲ့တော့သင်္ချာရာကိုအာယုံပြုပြီးတော့တီထောင်မှတမာတိရလွယ်တယ်။ဒါကြောင့် အဲ့ဒီတမာတိရလွယ်ပါစေခြင်းအကျိုးငါဖះရှင်ကိုတော်မြတ်ကြီးကဣရိယာပထဣရိယာပထဆိုပါလုံးလျောင်းထိုင်ရတ်သွားအဲ့တော့၄ပါးသောဣရိယာပုတ်အဲ့တော့၄ပါးသောဣရိယာပုတ်ပြီးတော့ဣရိယာပထမှာဥမာရရင်လဲလေရတ်တယ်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  ทิฏฐวาทิฏฐอมิติปะสานาติยะยินแลยุกนะอลุ่มะมะยะนะกวยอมัคกะลีนะยัดไปปอยะยินแลยัดเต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 ยัดยัดชิงกฤษะมะปิมะชิงยัดเตยัดเตลุ่มัดทายินแลเวนิเต็งนอวานิเต็งนอมิติปะสานาติยุกนะมะทายแลนะบกวาเตทายินแลทายเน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 อมัคกะลีนะ ထိုင်ပြီ။သွားရင်လည်းကစ္စံတော်ပါကစ္စံတော်မိတိပဇာနာတိ။စိုင်းလည်းပဲဘုံစံတော်ပါဘုံစံတော်မိတိပဇာနာတိ။စသည်အဖြင့်။လျောင်းထိုင်ရပ်သွား။၄ပါးသောဣရိယပုတ်တိုင်းမှာအမှတ်ကလေးနဲ့ဒီလိုမှတ်ပေးခိုင်းတာ။အဲ့လိုလမ်းညွန်မှုကဖျားကလည်းဒီတိုင်းလမ်းညွန်ထားတယ်။ယောဂီတို့ဘုံဘုံတို့ကလည်းဖျားရှင်ကိုတော်မြတ်ကြီးလမ်းညွန်တော်မူတဲ့အတိုင်းဆရာအစစ်အဆက်ကလည်းပဲ မသင်ပေးဘူးလားသင်ပေးလားအဲဆရာအစဉ်ဆက်ကလည်းမြန်မာမှုပြုတ်ပြီးတော့မှသင်ပေးတယ်ယောဂီတို့ဘုံဘုံတို့လည်းလိုက်ပြီးတော့မချင်းလားချင်းလားအဲချင်းတော့ထိုင်ရင်ထိုင်နေထိုင်နေထိုင်နေအမှတ်ကလေးနဲ့ထိုင်ပေးတာပေါ့ဗျာရရင်လည်းရက်တယ်ရက်တယ်ရက်တယ်အမှတ်ကလေးနဲ့ရက်ပေးတယ်အဲ့တော့ဒီအမှတ်ကလေးနဲ့ထိုင်ပြီးအမှတ်ကလေးနဲ့ရက်နေတဲ့ခြင်းစဉ်ဟာတမာတိစကံပဲရှိသေးတာဘာစကံ
ဒါပေမဲ့ထိုင်ရင်ထိုင်နေထိုင်နေလို့မှတ်နေတာဘာတော့တမထဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရရင်ရတယ်ရတယ်ရတယ်လို့မှတ်နေတာရှူရင်ရှူတယ်ရှူတယ်လို့မှတ်နေတာရှိုင်ရှိုက်တယ်ရှိုက်တယ်လို့မှတ်နေတာဟိုဒါပြန်သဘောခန္ဓာတွေကအောင့်ရင်အောင့်တဲ့သဘောလေးပေါ်လာတယ်အောင့်တာလေးမပြောက်မချင်းအောင့်နဲ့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 လို့မှတ်နေတာဘာတော့တမထဘာတော့ဟေ သမထဆိုတာတမာရိစကံပဲရှိနေတယ်အဲ့ဒါဝိသုဒ္ဓိနဲ့ပြောရင်ဘာဝိသုဒ္ဓိလဲစိတ်တာဝိသုဒ္ဓိပြောဘာဝိသုဒ္ဓိလဲအာလုံးတော်ပေါက်ရလားဒီဒါကြောင့်မလို့ထိုင်ထိုင်နေထိုင်နေထိုင်နေလို့မှတ်နေတာလဲဘာတော့သမထသွားရင်သွားတယ်သွားတယ်လို့မှတ်နေတာလဲကျင်ကျင်နေကျင်နေလို့မှတ်နေတာလဲအေးအေးတယ်အေးတယ်လို့မှတ်နေတာလဲအာလုံးတော်ပေါက်သွားပြီနော်အဲဒါကြောင့်မလို့
ตมถะကိုตมถะလို့သိရမှာဝိပဿနာကိုဝိပဿနာလို့အဲ့လိုကွက်ကွက်ပြပြားကိုနားလည်ရမယ်ဝိပဿနာအလုံးလုံးမဲ့လို့ပုဂ္ဂိုလ်ကတေသံတေသံဓမ္မနံပစ္စတလက္ခဏာတလက္ခဏဝတိနာဘောဓာပညာညာတပရိညာနာမရဲ့လို့ခွန်ကြီးတို့ဝိတုဒ္ဓိမဲ့အထက္ခရာဆရာများရောဝိတုဒ္ဓိမဲ့မဟာတိကာဆရာများကရောဖះရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြအတိုင်း ခွင့်ပြရမှာမူတယ်လို့ဒီလိုမှတ်ရမယ်နော်ဒါဖြင့်တို့ကာလူရောက်ပြီးတော့နားလည်ရမှာကထိုင်ရင်ထိုင်နေထိုင်နေလို့မှတ်နေအဲ့ဒါဘာတော့သမထရရင်ရက်တရက်တရက်တလို့မှတ်နေတာသွားရင်သွားတယ်သွားတယ်လို့မှတ်နေတာစားရင်စားတယ်စားတယ်လို့မှတ်နေတာအောင်းရင်အောင်းတယ်လို့မှတ်နေတာဟောဒါဖြင့်ဒါသမထလန်းစဉ်တမာတိတမထယာနိကလို့ခေါ်တယ်အဲ့တော့သမထယာနိကဆိုတာသမထလန်းစဉ်လို့ပြောတာ ပါလန်းစင်လဲသူကတမထကနေပြီးတော့မှသူကဝိပဿနာကိုသွားမယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သွားတာပေါ့လေအဲ့ဒါတမထကိုရှေ့သွားပြီးတော့ပြီးတော့ဝိပဿနာနောက်ကလိုက်မယ်အဲ့ဒီဒီကျင့်စဉ်ကဟိုမှားတယ်လို့ပြောတာလားကျင့်စဉ်ကိုပြောပြတာလားဘုံမှာမှားတယ်လို့ပြောတာမဟုတ်ဘူးနော်ဘုံမှာပြောတာကဒါဒီတမထဒါဒီဝိပဿနာလို့တမထနဲ့ဝိပဿနာအသေးအခြေခံကြကြခွဲပြနေတဲ့အစဉ်ရှင်းလို့ရှင်းလိုက် ဒါကြောင့်မလို့မဟာသတိပဋ္ဌာန်ပါဠိတော်ကာယ ानु ပတ္တနာသတိပဋ္ဌာန်ဣရိယာပတ္တပပ္ပတမ္မတနာရှိတမ္မတနာမှတ်ပေးနေတာကိုပြောတာအဲ့တော့ပူရင်ပူတယ်ပူတယ်လို့မှတ်ပေးနေတာအောက်ရင်အောက်နဲ့အောက်နဲ့လို့မှတ်ပေးနေတာခြင်းခြင်းနဲ့ခြင်းနဲ့လို့မှတ်ပေးနေတာနိုင်နာနဲ့နာနဲ့လို့မှတ်ပေးနေတာသွားရင်သွားတယ်သွားတယ်လို့မှတ်ပေးနေတာမှန်သမျှအရာပါတော့သမထရှင်းလားအလုံးသဘောပေါက်ရဲ့လားအေးဒါကြ
အမှတ်ကလေးနဲ့နေအလုံးမဲ့မထိုင်နဲ့အမှတ်ကလေးနဲ့ထိုင်ပြီးစသည်အဖြစ်ဒီလိုဆရာကညွန်ကြားနေပြီဆရာကဒီတိုင်းရှုခိုင်းနေပြီဆိုရင်အဲ့ဒါဘာကိုလမ်းညွန်နေပြီတော့အဲအဲ့ဒီလိုလေကွညံနဲ့မှအဲ့လိုတိနေရမှာဩဒါငါတမထခိုင်းနေတာပါလားဩဒါမှားတယ်လို့ပြောတာမဟုတ်ဘူးဒါတမထပါလားဒီလိုသိရမယ်ရှင်းလားရှင်းလားအဲဒါနောက်တော့စိတ်တဝိတုဒ္ဓိတမာတိအားကောင်းအောင်လို့ဒါယောဂီတို့ပုံမုံတို့ဒီလိုခိုင်းတာဟုတ်ပြီနော်ဒါပြင်တကယ်တမာတိကောင်းသွားတယ်ဆိုတဲ့အခါကျတော့တမာတိကောင်းတော့တတိအားကောင်းလာတာပေါ့တတိတမာတိအားကောင်းလာပြီဆိုတဲ့အခါကျတော့ဟိုမထာရန်ထိုင်နိုင်တာကိုတမာတိအားကောင်းတယ်လို့ဆိုတာမဟုတ်ဘူးတမာတိအားကောင်းတယ်မကောင်းဘူးဆိုတာကဘယ်ဟာနဲ့ချင်ရမလဲမင်းယောဂီတို့ဘုံဘုံတို့အားလုံးကအရိယာတွေလားပုတ္တဇဉ်လားပုတ္တဇဉ်နေဆိုတော့ကိလေသာတွေကိုဘယ်သူမှအပိတိုင်မပယ်နိုင်သေးဘူးမပယ်နိုင်သေးတော့အကြောင်းတက်ဆိုင်လောဘလည်းဖြစ်မှာပဲဒေါသလည်းမာနလည်းအိတ်တမစ္စရိယလည်းဖြစ်မှာပဲဘယ်မှမပယ်နိုင်သေးတာ哦အဲ့တော့မပယ်နိုင်သေးဘူးဆိုလို့ရှိရင်ဒါလောဘဒေါသမောဟတဏှာမာနတိတိပေါ်မှာပဲပေါ်မယ်နော်ပေါ်လာလို့ရှိရင်နဲ့အဲ့တော့တမာရီတကယ်ကောင်းမကောင်းသိကျင်လို့ရှိရင်အသာလေးယောဂီတို့ဘုန်းကြီးတို့ကဟိုမှာဒေါသဖြစ်ဖြစ်ဖြစ်ချင်းဟောတာဒေါသလေးပါလားလို့နောက်ကညံလေးနဲ့တီးလိုက်တယ်ဒေါသဖြစ်ဖြစ်ချင်းသိတယ်ဆိုတာဘာအားကောင်းလို့သိတာလဲအေးအဲ့ဒါပြောတာတမာရီအားကောင်းတယ်ဆိုတာအဲ့ဒါပြောတာဟိုမထာတန်းထိုင်နိုင်တာကိုပြောတာမဟုတ်ဘူးရှင်းလားတမာတိအားကောင်းတယ်ဆိုတာကအရှုကံပေါ်ပေါ်ချင်းသိတာကိုတမာတိအားကောင်းတယ်ခေါ်တာအဲ့ဒါပေါ်လာတဲ့အရှုကံကလေးကိုနောက်ကညံကလေးနဲ့ဩဒါနှိမ့်ဆက်နေတာပါလားလို့ညံလေးနဲ့ဆုံးဖြတ်ချက်ချတာကိုအဲ့ဒါပညာလို့ခေါ်တယ်ဘာလို့ခေါ်လဲပညာဆိုတာဝိပဿနာဗျာပညာဆိုတာကပေါ်ရခန္ဓာသိတာကတတိပေါ်ရခန္ဓာသိတာကပေါ်ရခန္ဓာလေးရဲ့ဩနှိမ့်ဆက်ပြန်ပြီဆုံးမကျဲချတာပဲဖြစ်ဖြစ်ပေါ်ရခန္ဓာလေးဩမရှိတော့ပါလားပြက်သွားတာလေးကိုမြင်တာပဲဖြစ်ဖြစ်ပေါ့ဟုတ်လားနော်အဲ့တော့ပေါ်ရခန္ဓာတိတာကတတိပေါ်ရခန္ဓာလေးရဲ့နှိမ့်ဆက်ပြန်ပြီလို့ဆုံးမကျဲချနိုင်တာကပညာတတိနဲ့ပညာတတော့ဘေကွေဘေကွေဝိဟရိယ
ตามสนากาลิยาวะมะกะอนุตตะตะนิตะติตัมมะสัญญาตุตะเปยาสิกุรเมตีจาฮอดะเวชิตาจิตมิโลยิเมนุตะติณะริยะมะนิบาเนกวาเปปัญญาลีเลไลไปบ่าวตะติณะริยะมะนิบาเนบาเรดงตะมาริล่องเนเตเตมินิเนหิน้อกกะปัญญาลีเลไลไปบ่าวกวาโลดิโลเปียดาเนาะ ဒါဖြင့်ဒါကိုကျေးဇူးရှင်မဂုတ်ဆိုတော်ဗျာကြီးကနှစ်ဆယ့်ရှစ်ရဲ့ဆက်တလထောင်960ငါးဆယ်နှစ်မှာဂုတ်ကုနှစ်မှာဂိလာနယဟန်အားဝေဒနာပြည့်ဟောကြားပုံဆိုတဲ့အလုတ်တင်အလုတ်ပေးတရားမှာတေသိချာချာကိုဖရာရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြားအတိုင်းချက်ချက်နန္ဒလမ်းညွှန်မှုတွေပြုတ်သွားတယ်ရှုနိမ့်မှတ်နီးရတာအသေးစိတ်ဆိုတော်ဗျာကြီးဟောကြားပေးသွားခဲ့တယ်ဒါကြောင့်ဘုန်းကြီးလေ
ပါရှိပါပြီအဲ့တော့အနှစ်30နေပါရှိတော့1990လောက်ကတည်းကဘုရင်စပြီးတော့မဟာကန္နံကိုကျောင်းတိုက်မှနေကြတဲ့ကဘုရင်စပြီးတော့မှတတိယလေးအလေးချင်းနိုင်ရဟောရင်နိုင်ရတို့လက်လေးချင်လာလိုက်တာထောင်960ခုနှစ်ကတည်းကဆိုအခု2000နှစ်မှာစကိုဗျာနှစ်30နေပါလောက်တော့ရှိသွားပြီပေါ့အဲ့တော့အဲ့ဒီနှစ်30နေပါဟောပြောပို့ချခဲ့တဲ့အထက်မှာ ဖုံမုံကိုတိကိုတန်နဲ့ဘယ်တော့ကမှမပြောခဲ့ဘူးဒီတရားအလုတ်တဲ့အလုတ်ပဲတရားဟောတိုင်းပါဠိတော်ကဘယ်လိုနော်ဒီပါဠိတော်အတိုင်းကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးကဘယ်နေ့ဘယ်ရွှဲမှာဘယ်တရားနဲ့ဘယ်လိုလမ်းညွှန်ပြခဲ့တယ်အဲ့ဒါပဲဘုန်းကြီးအမြဲတမ်းပဲလမ်းညွှန်ခဲ့ဘုန်းကြီးတို့မှာကိုတိကိုတန်နဲ့ဟောနိုင်တဲ့အရေးအချင်းမရှိသေးပါဘူးဆိုတာကိုတော့ဂျိုးသားစွာဘုန်
လိတော်ကိုမချွတ်ယွင်းစင်မှုပဲနဲ့ယေရှုဆက်တယ်လို့ဒီလိုပဲအောင်မရမယ်နော်ကောင်းပြီအဲ့တော့ဆရာပြန်ရတေတိချာချာကို28:17-52မှာ1952မှာ6ခုနှစ်မှာတေတိချာချာကိုဟောကြားတော်မူခဲ့တယ်အဲ့တော့ဂိလနယံကိုဥပပြဖရာဟောခဲ့တဲ့တရားပေါ့တတော်ဘိက္ခုဘိက္ခုဝိဟရိယတမ္ပဇာနာကာရီအယံဝအမကအနုတတနေတတော်တတိရှိပြီးပြီးတမ္ပဇာနာကာရီပညာဉာဏ်အစဉ်ရှိပြီးပြီးဝိဟရိယနေရင်ချာတတိနဲ့တွေမပြီးသေးဘူးဟိပညာလေးလည်းလိုက်ပေးပါဦးဒါပြန်ပေါ်ရခန္ဓာတိတာကတတိပေါ်ရခန္ဓာတိတာကပေါ်ရခန္ဓာတိတာတတိဥမာစကြပါဆိုတမန်ကြည့်ရုပ်လို့ကြားလိုက်လားကြားလိုက်လားကြားကြားမှန်တိလိုက်တာကတတိကြားမှန်တိလိုက်တာကအဲကြားတဲ့သဘောလေးအခုရှိသေးလားမကြည့်လေရှိသေးလားမရှိတော့ပါလားလို့ဆုံးပြလိုက်တာကပညာကြံမှန်းသိလိုက်တာကတတိမရှိတော့ပါလားဆုံးသိလိုက်တာကပညာတတိသည်ဓမ္မထပညာသည်ဝိပဿနာတတိသည်ပညာသည်တတိသည်ပညာသည်ဒါပြန်ဓမ္မထနဲ့ဝိပဿနာကိုတပြိုင်နဲ့တွဲလွတ်တဲ့စနစ်မို့လို့ယုဂာနတ္ထနီးလို့ပါဠိတော်မှာညွှန်ပြတာယုဂာနတ္ထနိဆိုတာတမထနဲ့ဝိပဿနာတပြိုင်နဲ့တွေ့လို့တာအဲ့တော့ဝိပဿနာဆိုတာကခန္ဓာဘာပြောတယ်ဆိုတာကိုစောင့်ကြည့်ပြီးတော့ခန္ဓာပြောတဲ့အတိုင်းဆုံးဖြတ်ချက်ချတာကဝိပဿနာဆရာခိုင်းတဲ့အတိုင်းလိုက်လို့ရတာကတမထဆရာခိုင်းတဲ့အတိုင်းလိုက်လို့တာကခန္ဓာပြောသမျှကိုခေါင်းငိတ်လိုက်တာကဓမ္မကြည့်လေဓမ္မကြားလိုက်လားကြားတဲ့ဘောကိုရှိသေးလားရှိတယ်မရှိဘူးဘသူကပြောတာလဲခန္ဓာကပြောတယ်ရှိမရှိကိုဘသူကဆုံးဖြတ်တာလဲကြားတော့ငါကြားတဲ့ဘောမရှိဘူးလားကြားလို့ပြီးသွားတော့ကြားတဲ့ဘောလေးရှိသေးလားဘာဖြစ်သွားပြီတော့ဖြစ်လဲပြစ်တယ်ပြက်လဲပြက်တယ်လို့ဘသူကပြောတော့ရရပြောဟောအဲ့ဒါကိုအော်မရှိတော့မှလားလို့ဘသူကဆုံးဖြတ်တာလဲဘုသူသဘောကိုဆုံးဖြတ်တာလေအဲ့ဒါမှဝိပဿနာရှင်းလားဆရာခိုင်းတဲ့အတိုင်းတတွေ့မတိန်လိုက်ပြီးတော့မှ
มันเนี่ยมันเล่นนั่นดาเทปปอบเนี่ยเสียก็ดีใจมัดสุดเลยมันเนี่ยธรรมดาขันนาก็เปียงเลยเปียตัวลูกขันนาเปียงเลยเปียได้แต่สมัยเจ้าชาไหนวิปัตนาเห็นนะอ๋อขันนาก็มาปูเรปปูราลิปปอลายเอ้ไม่ปูยปูราลุมากกว่าดูอะไรมาเลยจ้าปอปูเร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 มาเปียงมาเชน ปูเรปูเรลุ่มมันบ้านเสียมาใครนี่ลีเสียปุยปูเรลุ่มมันสุดลุ่มมันนี่ละบ่อะไรเสียใครเนี่ยใจลุ่มนี่ลุ่มบ่าเราธรรมดาเข้าไปเนาะแกก็มีไอ้ปูรานลีกูเว้ยตาลีตัวเนี่ยลีเนี่ยสร้างจีไรเด้สร้างจีไรเด้ก็จะเราอ๋อถ้าปูเรสุดถ้าพับยันเนี่ยสุดที่พิธานเนาะตาลีสร้างจีเราปูรานลีกันลีโตปูไรย่อปูไรปูรอปูนี่ได้ไหมโตวิโรปูตัวไร ย่อวิโรปูตัวไรอ้อมวิโรปูตัวไรนาวิโรปูตัวไรเจียมวิโรปูตัวไรโทมวิโรปูตัวไรสูวิโรปูตัวไรลีวิโรปูตัวไรปูรอปูนี่นาเลยปูเรตบอลี่อะไรรู้เปียงเล่นนะไม่ดูปูรอปูเร่ปูบงเจียไม่ดูอาจจะอ๋อไม่ดูวะละเอ๊ะไม่ดูวะละอ๋อเปียงเล่นนี่ดาวละลูกเปียงเล่นปีอะไรกับดูว่าปี พอจะเปลี่ยนเล่นนี่มาล้านดูว่าประตูก็ส่งเพี้ยนนั่นประตูเปียร์ได้ส่งเพี้ยนนั่นแต่การเจออุลลาบุรุยเว็บบัตนาเสียสุราเสียไม่ใช่ดับบี้ไม่ใช่เอาจีอาระกองเล็กเด็กสกุลตัวลินเด็กสกุลพี่เบี้ยมันมีไหมนะที่สกุลตัวบ่กูมาปะบุญเสียไม่ใช่ดับบี้ไม่ใช่เอาจีอาระ อากูว่าเสียเงินปีอะไรกูส่งเงินนั่นละขันนั่นเงินปีอะไรกูส่งเงินนั่นละเอ็ดดากูเสียไม่ใช่ดีไม่ใช่อะไรด้วยละอากูพมูฮอร์เดียกูมันน่าอุ่นละอะไรเสียเดียกูนานีละทำไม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 
ခန္ဓာဟောတဲ့တရားကိုနာနိုင်ရင်ဝိပဿနာခန္ဓာဟောတဲ့တရားကိုနာနိုင်ရင်ဆရာဟောတဲ့တရားကိုနာနိုင်ရင်ခန္ဓာဟောတဲ့တရားကိုနာနိုင်မှာဟိုတမထနဲ့ဝိပဿနာသိတိကြကြကိုမဟုတ်ဆိုတော့ဗျသိတိကြကြကိုခွဲခြားဝင်ပန်ပေးခဲ့တာဗျတာမန်မို့လို့လားအရေးကြီးလို့လား နိုင်နာမန်တိတိမာတော့ဟဲ့နာရဲ့တဘောလေးရဲ့ပြောင်းလဲနေပုံလေးကိုတွေ့လိုက်မှသာလေဝိပဿနာတမထနဲ့ဝိပဿနာအခြေခံကြကြရှင်းလားအာလိုတော်ကောင်းရလားဟေးဒါကြောင့်မလို့တမာရီကောင်းတယ်ဆိုတာကဒေါသဖြစ်ဖြစ်ချင်တော့ကတိလိုက်တော့တမာရီကောင်းတယ်ခေါ်တာပဲ ပူပူချင်းတိတာလဲတမာရီကောင်းတာပဲအောက်အောင်ချင်းတိတာလဲတမာရီကောင်းတာဒေါသဖြစ်ဖြစ်ချင်းတိတာလဲလောဘဖြစ်ဖြစ်ချင်းတိတာလဲဟောဒါဖြင့်ခန္ဓာကိုယ်မှာကုသိုလ်စိတ်ပေါ်ပေါ်အကုသိုလ်စိတ်ပေါ်ပေါ်မေတ္တာစိတ်ပေါ်ပေါ်ဒေါသစိတ်ပေါ်ပေါ်ကရုဏာစိတ်ပေါ်ပေါ်ဘယ်စိတ်ကလေးပဲပေါ်လာပေါ်လာဘယ်ဝေဒနာလေးပဲပေါ်လာပေါ်လာဘယ်ဖောက်ပြန်မှုလေးပေါ်လာပေါ်လာပေါ်လာတိ
Bà với tôi đi lấy. Xin là. Ấy là xây đạo với tôi đi à nè bà mà tắc khá. Vì bà tân là á chí vô yà cho bà là thế rồi. Thế thì với tôi đi. Bà lấy lấy. Thế thì với tôi đi. Thế thì với tôi đi. Thế thì xin chè ông lúc. Xe hạ gà tìm bì à mê. Họ bì à mê. Bìa bì à mê. Ấy là thế thì bìa bố sử dụng. Dâu nàng bình nhạc bà rà mạng. Chị gà chá chá tìm bì thà bù mê lô lá lô lá. อสุกะอสุญญานโนจัจจนะเต็มไปได้บ่มะลุล่ะหลุดได้บาวิตุฏฐิဖြစ်บ่แลเตฐิวิตุฏฐิบาวิตุฏฐิแลเต็มไปเตฐิကိုอติญญานเนี่ยขวาပြီးတော့ชุฏะวิปัตตนาติอาจีเดวิปัตตนาอาจีเดวิปัตตนาก็เบญญานကိုเจซุပြုมั้ยแมญญานကိုเจซุပြုมั้ย
မဉ္ဇဉ်ကဘုသူ့ကိုမျက်မှောက်ပြုမလဲနိုင်မှန်ကိုမျက်မှောက်ပြုမယ်ဟေးဘုသူ့ကိုမျက်မှောက်ပြုမလဲအာလုံးသဘောပေါက်ရဲ့လားဒါဖြင့်သူကအာကြည့်တဲ့ဥပဒနာဖြစ်ခြင်းရင်တမာတိတစ်ခုတည်းနဲ့ရောက်လို့ရမလားဘုသူ့ရှိတာဖြုတ်ရမှာဘာဝိတ္တုတ္တိလဲဒေတိဝိတ္တုတ္တိဝိတ္တုတ္တိဆိုစင်ကြယ်တာဝိတ္တုတ္တိဆိုဘာလဲနံပါတ်၁တိလစင်ကြယ်ရမယ် နံပါတ်၄တိလစင်ကြယ်ရမယ်နံပါတ်၄စိတ်မှာကိလေသာအနှောက်အယှက်စင်ကြယ်လို့ပေါ်ရခန္ဓာသိတာဗျာကိလေသာအနှောက်အယှက်တွေမောဟတွေဖုံးလွှမ်းတော့မဲ့ဒေါသတွေဖုံးလွှမ်းမဲ့မောဟတွေဖုံးလွှမ်းတော့မဲ့ဆိုရင်ပေါ်ရခန္ဓာအယှက်ခံတရားမှသိမလားပေါ်ရခန္ဓာအယှက်ခံတရားပိုက်မနေနေသိတယ်ဆိုတာကိလေသာအနှောက်အယှက်မှာဘာလို့စင်ကြယ်လို့စင်ကြယ်တာဘာလဲတော့ဝိသုဒ္ဓိဒါကြောင့်စိတ်တာဝိသုဒ္
Daddy Pio Biame. Daddy Pio Bong, Daddy Pio Bong, Daddy Gabon, Daddy Quabon, Chacha Nana Gosiaga, Abbe Man Camera, then Jabiame. Young La, can I type the knives at that time? Don't nice at that time. Not nice at that time. Oh, Jesus Mogos or Yadura. Come out of Alicia, you. Mare of Mabione Yare. Alicia, looted it. To Tina Lunidora. Pay a whole party to the dream side of it. Shimashina? To dream side wood. You can't even climb like that at the video. I don't know why. Dima Nizin and Yoguru, Chachanana, Teddy Bill, Chachanana, you horny that on my Yoguru, Shigaya, oh, yop, yop. Shigaya, oh, yop, one of the solution about Bahola Mamma, the Painty Abbey, for the Yimadin, Leo Chap in the ghetto. Bahama Madido, Ubia. Tell out horror on Bahama Madira, Mohammed and Nilu Arali. I don't like a dead life. Come me. I know, Namat Liga, King Car Witter and now with the D. King Car Witter and now with the D Suraga. Nandaya, Wizikis, I will bet that. How about that? And it's Nandaya, Wizikis, I will bet that Puya at it. Panaliam, Kandap Reset Mobat Naliam, and Nandaya, Wizikis, I can you tones, eh? Tajamalu Missima Panatan Palido, Eggy was a Fugma. Payashin Guru Media, Eggy was a Ponago. Diddy Chajago Hobia. Me Diddy Wizigis are Mentanama, Tandaya Wizigis are Saint Chebu Suin, Min Kanda Parisatta Mopago, Chacha Nana, Achigan Chacha Hobby Messiago Tamago, Me Yam Shad. I see a Gotamago Hora Parisatta Mopatia, me in the now. Pidoma, men when I got Tandiago, Athenian, the Chalaguare, Pidoma, Kanawa Bayan, look. Sinna, I don't know about it. Kanda, but they set them up by Athenian, Mapa, Nero, Tandia, Wizikis, I'm getting them. Tandia, Wizikis, I'm getting men, Shuma, Guamia, Atonine, Anere, Ubadana, Anere, Ubadana, the Kudu Daya, you, Nedamia, Shuma Sinna. Come in, Toga. Ajida, we better not teach in there, so you didn't know with the guests our shoes up to Mula Lola. The Mari Gang will let you have, you know. They didn't know with the guests out there to Chachana, Quayama, Chuama, Petayame. The assembly lady Palaman did sit down with Dila without D, Ne, sit down without D, Tom, Teddy without D, Lay, King Car, Wither and now without D. Na, Mega, Mega, Nyana, Tatana without D. Chow Padi Bada Nyana Datana without the Kone Nyana Datana without the Widori Banaba. A sim manly and nebany, a sim man man nebanya. Kogu, come at Hambia with a say, be a sim man manlina, the union and ye think the other Dada Gekka. Bong no the low, jung the low, kind of my attention, time kind, no, Tisaya, a miaji loaded in the Sogala. Palauti lose the lab, neighbor may on do the qua. Palauti lose the letter. Diziana loaned the neighbor Gomiano. Tajamano neighbor can't quite jump on chairs. Payashi, Kuromaji, what are I see? A Payashi, Kuromaji, and Ludaja Mogosori, teacher, what are I?
Ari Nibban can quay chong tung che, now so a check up as a Paya ho saya nyan pin moo. Parale? Paya ho saya piare, kamatanasria, nyan pin in le, Payarudia miyana moo. Buddha go mopong somber as a yakun salon bomb, piabi map permit to a problem may clean me out. We go lupan pinly me. Similarly. ဟိတကြအဲ့လိုငွေကုန်လူပမပြအစင်မန်နေနေမှာမြင်အစင်မန်မနေမှာရဆိုတဲ့ဒီကနေ့အလုတ်တင်အချိန်간တဘောတရားလေနာကြကျန်နေတဲ့နန်းနေနှစ်ပြန်ဆက်ဟောမယ်နိုင်စေသွားလို့တော်ကြအောင်ဆိုဗျာအေးညာကြရင်လည်းပဲညာထူတရားပဲဘုန်းကြီးကိုယ်တိုင်ဆက်လက်ပြီးတော့ဂျေဇုဆက်ဟောကြားတော်မှာဖြစ်ပါတယ်နော်အလုံးကိုအီချမ်းမှချင်းစိတ်အီချမ်းမှချင်း ဟရိယနှလုံးအိမ်ကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ